ဒီကကျွန်တော်လေ့လာမယ်သင်ခန်းစာကတော့ Adobe Indesign CS ထဲမှာ Cat Copy and Paste အကြောင်းလေးဖြစ်ပါတယ်နောက်ထပ်တစ်ခုကဒီနေရာလေးမှာ Duplicate ဆိုတာရှိတယ်နော် Duplicate ဆိုတာဘာလဲ Cat ဆိုတာဘာလဲ Copy ဆိုတာဘာလဲ Paste ဆိုတာဘာလဲဟုတ်ပြီလားဒါဆိုရင်ကျွန်တော်တို့ဒီကောင်ကိုမိမိပြုလုပ်ထားတဲ့လိပ်စာကဲပဲဖြစ်ဖြစ်မိမိလုပ်ထားတဲ့ဓာတ်ပုံပဲဖြစ်ဖြစ်နော်မိမိရေးဆွဲထားတဲ့ design ပဲဖြစ်ဖြစ်အဲ့ဒါလေးတွေကို copy လုပ်မယ်ထပ်ပွားမယ်နောက်ထပ်ဒီကောင်နဲ့ထပ်တူဥမာပေါ့နော်ဒါလိပ်စာကဲအနေနဲ့တော့တာပေါ့နော်လိပ်စာကဲအနေနဲ့ကိုတစ်ခုလုပ်ထားပြီဆိုရင်နောက်ထပ်တစ်ခုကိုထပ်ပွားဖို့အတွက် edit ကနေပြီးတော့ copy ဆိုပြီးတော့ယူပေးရမှာဖြစ်ပါတယ် copy ထားခြင်းတဲ့နေရာမှာ edit paste လုပ်ပါမယ်နော်နောက်ထပ်တစ်ခုထပ်ပွားပါမယ် edit paste ထည့်လုပ်ပါမယ်နှစ်ခုပေါ့နော်ဒါတော့ copy လုပ်တာပေါ့နော်တစ်ဖက်ကနေတစ်ဖက်ကို copy ယူပြီးတော့ပေါ်လိုက်တယ်နော်နောက်တစ်ခုကဒီကောင်ကို select ပေးတယ် edit ကနေပြီးတော့ cat ဆိုတာရှိတယ် cat ဆိုတာ keyboard ပေါ်ဆိုတော့ control x ပေါ့နော် right click ထောက်တယ် paste ကတော့ control v ပါ right click ထောက် paste တော့မ edit ကနေပြီးတော့ paste control v ပေါ့နော်အတူတူပဲ cat ဆိုတဲ့အဓိပ္ပာယ်ကဖြတ်ယူလိုက်တဲ့သဘောမျိုးဒီကနေအပိယူလိုက်တဲ့သဘောမျိုးပေါ့နော်ဒီဘက်ကနေကျွန်တော်တို့အပိယူပြီးတော့ဒီဘက်မှာလာချတယ်အဲ့ဒါကို edit cat လုပ်တယ်လို့ခေါ်တယ်အခုဒီကနေပြီးတော့ edit copy ယူမယ်ဒီနေရာမှာ edit paste ရှာမယ်ဒါကတော့ copy ယူတဲ့သဘောမျိုးကိုတက်ရောက်ပါတယ် copy ယူလိုက်တာပေါ့နော်ကဲနောက်ထပ်တစ်ခုက edit paste ဆိုတာလာရှာတယ်cat ယူလိုက်တယ် copy ပေါ်လိုက်တယ်ထပ်ပြီးတော့နှစ်ခုပေါ်လိုက်တာပေါ့နော် paste ပြန်လာရှာတယ် paste နောက်ထပ်တစ်ခါပြန်ပြီးတော့ဒီမှာလာရှာတယ်ဒါဆိုရင်နောက်ထပ်တစ်ခုပါရှိသေးတယ်ဆိုတော့ကျွန်တော်ဒီနှစ်ခုလုံးကိုဖြတ်မယ်ဒီကောင်လေးကိုပါဖြတ်မယ်ဒီကောင်ကို select ပေးမယ်select ပေးတဲ့အခါမှာ all select ပေးလိုက်ပေါ့နော် control A ဒီကလေး select ပေးလို့ရသလို edit select all ဆိုတာရှိတယ်နော် all select လေးခေါ်တယ် select all လို့လည်းခေါ်တယ် control A လို့လည်းခေါ်တယ်ပေါ့နော်ကဲဒီနေရာမှာ select ပေးလိုက်တယ်ပေးပြီးရင် edit duplicate လုပ်လိုက်တယ် duplicate ဆိုတာထပ်ပွားတာပါ edit duplicate ထပ်ပွားလိုက်တာပေါ့နော်ကဲဒီကောင်သုံးခုလုံးကိုကျွန်တော်တို့ကနေပြီးတော့ select ပေးလိုက်တယ် edit duplicate လုပ်လိုက်တယ်ထပ်ပွားလိုက်တယ်နော် edit နော်ဒါဆိုရင်ကျွန်တော်တွေက edit duplicate လုပ်လိုက်တယ်နောက်ထပ် edit duplicate လုပ်လိုက်တယ် keyboard ပေါ်ဆိုတော့ alt control shift d ဒါဆိုရင်သုံးခုဖြစ်သွားတယ်ကဲနောက်ထပ်တစ်ခုကိုကျွန်တော်တို့ဒီကောင်ကိုဒီဘက်ကိုထပ်ပေါ်ထားလိုက်မယ် edit duplicate လုပ်လိုက်တယ်ဒီဘက်ကိုရောက်သွားဒါကြတော့ तू ကဆွဲတဲ့ဘက်ကို तू က duplicate လုပ်ပေးတာပေါ့နော်ကဲဒီနှစ်ခုလုံးကိုကျွန်တော်တို့ကနေပြီးတော့ select ပေးလိုက်တာဒီနှစ်ခုလုံးကို select ပေးတယ် edit duplicate ထပ်ပေါ်လိုက်တယ်ဒါဆိုရင်ဒီဘက်ဖေးကိုရောက်သွားအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့က order နဲ့နေပြီးတော့ဒီဘက်တစ်ခေါက်ကိုအောက်ကိုဆွဲချလိုက်တယ်ပြီးရင် edit duplicate ထပ်ပေါ်လိုက်တယ်အဲ့လိုဆိုရင်အောက်ကိုရောက်သွားနော်ဒါကတော့ duplicate အကြောင်းပေါ့နော်ကဲဒီသင်ခန်းစာတွေမှာဗားတယ်သင်တော့ပေးလဲဆိုတော့ edit ကနေပြီးတော့ cat ယူမယ် copy ယူမယ် paste ရှာမယ် duplicate ဆိုတာဗာလဲဒီလေးခုပေါ့နော် cat copy paste and duplicate ဒီသုံးခုကတော့ cat စင်ပေါ့နော်cat လုံးမယ် copy လုံးမယ် duplicate လုံးမယ်ဆိုတာအတူတူပါပဲလိပ်စာကဲတွေလုပ်တဲ့အခါပဲဖြစ်ဖြစ်ဖိတ်စာတွေလိပ်စာကဲတွေလုပ်တဲ့အခါဒီသင်ခန်းစာကတော့အထောက်အကူပြုပေးတာပေါ့နော်အဲ့ဒါကြောင့်မလို့ Adobe Indesign ကိုလေ့လာနေတဲ့ကျောင်းသားတွေအနေနဲ့ဒီသင်ခန်းစာကတော့လိပ်စာကဲတွေလုပ်တဲ့အခါမှာအထောက်အကူပြုပေးလိမ့်မယ်လို့လည်းယုံကြည်ပါတယ်အားလုံးပဲအဆင်ပြေကြပါစေ